သာသနာတော်နှင့်2563ခုနှစ်ကောဇာတိဂရိ1367ရက်နှစ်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 ရက်နှစ
င်ခန္ဓာနိုင်တစ်ဖက်သောမိဘဆွေမျိုးများနှင့်ခင်မွန်းအားရည်စူး၍ဒေါခင်မျိုးမျိုးသက်မိသားစုတို့၏အမတ္တဒါနဓမ္မဒါနဖြစ်ဖြင့်ဟောကြားအပ်သောဓမ္မပဒဒေသနာမှဓမ္မရသနှင့်ဘဝသင်္ခါစာပြအပိုင်း49တရားဒေသနာတော်ဒီနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံအာယုံပြုကတည်ကျူဖွက်စွာအပ်သောဝန္ဒနာပဏာမအာတိဒဂါထာကိုရွတ်စွာပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမိယံကာလံကရုဏောတိဒုကရာနိခေရံကတောလောကဟိတယနာထောနမောမကရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပွားလူလာတောင်းတခုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအေအတွက်တင်ချာတို့ဖြင့်တော်လဲအဘေမယံရေတတိုင်းဒါဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအဓိတောကရဏိဥ္စာအသက်ချင်းလဲအင်္ဂါမိတ္တကြီးမသမိသာနှင့်တထာဇနိဆွန်ညင်းကြီးဟုချက်သီထဝဲငါးအတွက်အစုအလုံးခဲရင်သောမှုရုကိုကရွန်တော်ဖျားဖြင့်ယံဤတန်ကျိုးကုတ်အာထုတ်တော်မူရသည်ဖြစ်ဖြင့်ခေရံလက်ချင်းမျက်လုံးအသက်ဆုံးလည်းရနှလုံးစိတ်ဝံကိုရောဤပင်မှန်ခြင်းသို့ကတောဘဝတဏ္ဍံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏီကတ္တတ္တဝါများယင်ဝဲသားကဲ့သို့တဏှာချက်ခင်မဟာကရုဏာဆင်းဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတကုန်ပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောက်မှန်ကိုလျော၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းဓမ္မပရဒေသနာမှဓမ္မရတနှင့်ဘဝသင်္ကန်းစာများဘိုင်လေးစက်ကိုမြတ်ဗုဒ္ဓရဲ့ဆုံးမတွေစုဆောင်းဖော်ပြထားတဲ့ဓမ္မပဒဒေသနာကာတပုတ်ပေါင်း400ကျော်တဲ့ကဒီကနေ့62ခုမြောက်ကာတပုတ်ကစပြီးနိုင်မှတ်သားကြည့်အောင်အကြောင်းအရာနဲ့ပတ်သက်ပြီးမြတ်စွာဘုရားထို့ထို့ယက်ထို့ထို့ဒေသပုဂ္ဂိုလ်မျိုးမျိုးနဲ့ပတ်သက်ပြီးတော့ဟောကြားခဲ့တဲ့တရားတွေအလုံးဟာအနှစ်သာရရှိရှိနဲ့ဘဝသင်္ကန်းစာကိုပေးတဲ့တရားတွေကြီးပဲဖြစ်တယ်ပေါ့ဒါကြောင့်မို့နိုင်ယူမှတ်သားပြီးအကောင်းဆုံးဖြစ်အောင်အသုံးချလိုက်တာကျင့်သုံးခြင်းဖြစ်တာလေအကောင်းဆုံးသောအကျိုးကိုရရှိနိုင်မှာဖြစ်တယ်69ဘတ်ဂါထာကအတ္တတောအကတိညုစ
Tande Sirosa Yonaro. Hadawaka do Wanda do Tawi Otama Porito. Pelu Bukuha, Miasum Buku Chitale. Logama Mimia de Bugusa, Blue Buku Mune. Audanchare Bugua, Blue Buku Munes. Tigata ye. Doye, David, dear. Mimia do Bugu, sit, the Bugu lays around Pobyat. A little Pobyat at him, a David, the mute treaded. Sagaloni, name Yasabia, hot hara. Though two charity you a jet. She gone, she named my pit or leve. Jump you there, knee down what to yarrow. Two charity you a jet. Param Shim Behili Kasana Nimia de Bogu Yasavia Portota At that to Akadinusa Tande Sirosa Yonarosa Tisagaloni ha Logama Tinshazo don't have a Zagaloni Tama a David Nebula Lushin Ludo Lugongo, Ponyon as a galop moving it. Luzo, the uncle Ponyon had as a galop. But he leave the bonnet, yes, of ya, hot had it. Pajon, Behili Sansa, hot had the lesson. Now you repuguri, a dinya. Sinsanya, I am simple to the lavo drip. Pugu, like, yes, of ya, hot upset. I am Sibida Pugu, Drago. Tidu Homa Mahovu. I am beside the Bugua, Sagago, Turu San and Lipioma. I am Susan de Bugu, you are she, no? You, you, Gipio, eh? Ti, Dudia, David, Matija. Dudia, only the Yago. Nipa, Biro, Kalinja, low light, Hago. Tigni, Bio, the Lubo, Chintere, says Saga, Tapahili Sagave. Behili Sagave, eh? Dudia chintere, so in Tita Chata, Kane Wahara da. Ero Cheta Henele chintera, really. Nahenele chintera. Eri ginger a calmer, Jimmy by Nizo Namapo. Eri gintera, Lepedo de gintera, Connive Mola Aradia. Saga on load. A good duty be only a gintere, so they had a calmer trouble. Come home, so pure. Ludia Sabu Salam, share all. Katika, share all. Look like this, David. Pure jarra, shit. Era dies a gamble, baby's a gallo cord. Era jarra, Ludia, poor, we don't mammy. That's a mulut. Akuma, a miasum boku, sore, boku, hap, lo boku, lay, lo sureniam. Yes, of ya. Sagalonju, one moon, but they be Ted had a Sagaloma. Akati knew it. Dhamma absent is a half any yama donos. Akati news a chisu matidu, said Tibia. Rajasaga, come hopefully. Akati news a chisu matitatu. And a chisu matitatu the Miasum Boku, she did, said Tibia Yalta. Dasho wet had it. Sagalo. Kuna Dogama, Bioli Biota, she is a gamu to pay darling. Agate news, Matire Bugua, Agate news, Pabiora, Agate news, do did it, Tabega, Chisu Matidu, so Tabe Yard. At that door, Agate news, at that door, so is a galoane. The radia came medu, the radia machidu, the let come hopeful. No. At the door, show cheated, the radia machidus, or the radia machida ludi, who don't as a gallo, at that door, says her. Agadin, you got Jesu Medida do. Than they see it all, sir. Paul Twin call you at the court, than but than they see it all, look at. Than these, sir, ain't chan a set. The old daddy, Nayan knew. Say that's a puppet. Paul Twin call you do look TV yard at his alone. And now, so Nigonsolidega, that way, Udama Borido, Elu Luha, the Gego,
အတော်ဆုံးလူတယောက်ပဲလို့သူတို့ပြောလိုက်တော့ရှေးကစကလုံးနေနဲ့နောက်ကစကလုံးနေဟာလုံးဝဆန်းကျင်နေတယ်နော်မသိတဲ့လူကသရတရားကင်းမဲ့သူဂျေစုကန့်တတ်သူဂျေစုမသိသူဖောက်ထွင်းခိုးယူတတ်သူဒီအကောင်းဆုံးပုဂ္ဂိုလ်အတော်ဆုံးပုဂ္ဂိုလ်ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်မျိုးရောက်သွားတယ် သူတို့ဗျက်စောဗျာဆိုလိုတဲ့အဓိပ္ပာယ်ကအဲ့ဒါမျိုးမဟုတ်ပါဘူး။ဒါကိုပဟေလိလို့ခေါ်တယ်နော်။ပဟေလိဆိုလူတွေအဖြေထုတ်ဖို့တော့ပဟေလိဆိုတာအဖြေညှိနိုင်မှအသိနိုင်တာ။ပြောတာတဲ့စကားလုံးဟာပဟေလိစကားဆိုတာအဖြေသိတဲ့အခါကျတော့မှသူကစိတ်နှလုံးဟာဒီရှိုးဝဲတဲ့စကားပမာတိမ စကထာဝတ်တယ်ဆိုတာရှိတယ်လေအဲဒီစကထာဝတ်တာလေးကိုသိလိုက်လို့အဖြေသိရရင်လူရဲ့စိတ်ထဲမှာပိုးချင်တတ်သွားအဖြေကိုစဉ်းစားရတယ်အဲ့တော့လူဆိုတာလေစဉ်းစားခိုင်းမှစဉ်းစားတာအနုဆိုရင်ခေါင်းချောက်ခံပြီးဘယ်သူမှမစဉ်းစားဘူးအဲ့တော့စဉ်းစားမှအသိဉာဏ်ဆိုတာထွက်တယ်ဒီနေရာမှာမြတ်စွာဘုရားပဟေလိဆိုတဲ့စကလုံးတွေကိုသုံးထားလိုက်တာဖြစ်တယ်နော်ပဟေလိစကလုံးကိုသုံးထားတယ် ဒီလိုဟာမျိုးတွေတခြားဓမ္မပဒရတဲ့မှာရှိတယ်။မာတရံပိတရံဟန္တဝါအမိနဲ့အဖေကိုတတ်ပြီးဆိုတာအဲ့ဒါပါသေးတယ်။အဲ့ဒါလဲနောက်ကြလို့ခွင့်သိတဲ့အခါကျတော့သူ့နေရာရောက်ရင်တော့အဲ့ဒီစကလုံးတွေတွေ့တယ်။ပေလိကိုမဖော်နိုင်တဲ့ပုံကိုယ်တွေဖွင့်ဆိုတဲ့အဓိပ္ပာယ်ကတစ်မျိုး။မြတ်စွာဘုရားရဲ့ရည်ရွယ်ချက်ဟောတဲ့အဓိပ္ပာယ်ကတစ်မျိုး။ အတ္တတော်ကိုသရတရမရှိသူယုံကြည်မှုကင်းမဲ့သူသရမဲ့သူတို့ဒီအိဗယ်ကိုဆိုလိုတာမဟုတ်ဘူးအတ္တတော်ဆိုတာတရားဓမ္မနဲ့ပတ်သက်လာပြီကိုယ်ကိုယ်တိုင်သိတဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်သူတစ်ပါးကိုယုံကြည်ပြီးလက်ခံရတဲ့အရာမျိုးသူ့မှာမရှိဘူးလို့ပုရုဇဉ်ပုဂ္ဂိုလ်တွေကလူပြောသူပြောကိုယုံကြည်ပြီးတော့လက်ခံနေကြတာကိုယ်တွေ့သိတာမဟုတ်ဘူး ကိုယ်ရေမသိသည့်အတွက်ကြောင့်ဟိုလူပြောယုံလိုက်ဒီလူပြောယုံလိုက်ဟိုလူပြောခေါင်းငိမ့်လိုက်ဒီလူပြောခေါင်းငိမ့်လိုက်ဟိုကအမှန်လို့ပြောရင်လည်းခေါင်းငိမ့်လိုက်ဒီကအမှန်လို့ပြောတယ်အဲ့တော့ပုရုဇဉ်လောကမှာအမတ်တရားဆိုတာရှာမတွေ့နိုင်ဘူးဖြစ်ကိုတန်ရာကိုယ့်နဲ့အယူဆနဲ့ကိုက်ညီဟုတ်တဲ့ထင်ပြီးတော့လက်ခံနေကြတာဘုရားဗသာတွေအတိုင်းဝိုင်းမှာလည်းရှိတယ်ကမ္ဘာမှာလည်းရှိတာပဲ
ထတဲ့ဘောချင်းစိတ်နေတဲ့ဘောသားချင်းတိုက်ဆိုင်နေနေမှာသွားစုကြတာပဲเนาะစတေရှိုးကြိုက်တဲ့လူကလည်းစတေရှိုးဝိုင်းမှာသွားနေအဖျော်ရမကကြိုက်တဲ့ပုဂ္ဂိုလ်ကလည်းအဖျော်ရမကဘီးရဆိုင်ရောက်နေအစုကြတာသူ့နေရာနဲ့သူစုကြတယ်အဲ့လိုလူတွေရဲ့သဘောကကိုကြိုက်တာနဲ့ကိုနှလုံးသားနဲ့ကိုက်ညီတဲ့ဟာပေါ့မှာသူက အမှန်လို့ယူဆနေသည့်အတွက်ကြောင့်လောကမှာဘယ်ဟာအမှန်တရားဆိုတာသိဖို့တော်တော်ခက်ရင်သွားတယ်။တမာအပြင်မသိနိုင်တော့ဘူး။ဒါကြောင့်မို့ဒီအတ္တဒေါဆိုတဲ့စကားလုံးလေးဟာပုံမှန်အပြင်ဒီစကားကသုံးလေးသုံးထရှိတာကသရတရားမရှိသူဆိုတဲ့အဓိပ္ပာယ်ပဲ။ချင်းမွတ်တဲ့စကားမဟုတ်ဘူး။အကောင်းစကားမဟုတ်အဆိုးစကား။သို့တော်ဏီကုန်းကိုကြည့်လိုက်ရင်တဝေဥဒ္ဓမဘောဓိတော်အဲ့ဒီသရတရားမရှိသူသည်အမျက်ဆုံး
ဆက်ကလေးဦးအနေနဲ့တတ္ထဆိုတာယုံကြည်မှုအဆိုတာမရှိတာယုံကြည်မှုမရှိတဲ့ဘူးဒီနေရာမှာယုံကြည်မှုမရှိဘူးဆိုတာသူမျိုးပြောတဲ့စကားနဲ့ယုံကြည်သူမဟုတ်ဘူးကိုယ်ကိုယ်တိုင်သိထားပြီတဖက်သားစကားနဲ့လက်ခံရတဲ့အာမဟုတ်ဘူးရှင်သာရိပုတ္တရာနဲ့ဆက်ပြီးတော့မြတ်စွာဘုရားဒီကတော့ဟောတာဖြစ်တယ် တခါတော့ကရှင်သာရိပုတ္တရာကိုမေးတယ်ဒီတတိယဣန္ဒြေကိုပွားများလိုက်လို့ရှိရင်နိဗ္ဗာန်ချမ်းသာတိအောင်မျက်မှောက်ပြုနိုင်တယ်လို့ဆိုတာဟာပြုနိုင်တယ်ဆိုတဲ့အချက်ကို
mean you the la, of yes of ya made. Shun the la, sura. That in the regu, poalu, the ragu, doom him, belu. Con you chanari yare, sure, David. Never go, memo, bunai, ne, do sure. How? Tu mia, bionet, tu yona, mahofu. Tu gore, poamia, vida, piti, dreja. Go go, I did it. That yogi, sang or no other. ရွှေရုံဘုရားကိုခဏခဏရောက်ဖူးတဲ့ပုဂ္ဂိုလ်ဟာရွှေရုံဘုရားမှာစောင်းနှံ၄တွေတောင်ဘက်ကတက်တက်ရှေ့ဘက်ကတက်တက်မြောက်ဘက်ကတက်တက်နောက်ဘက်ကတက်တက်ရတယ်ရတယ်ဆိုတာကိုရွှေရုံဘုရားခဏခဏရောက်နေတဲ့ပုဂ္ဂိုလ်တယောက်ကိုမင်းရွှေရုံဘုရားမှာစောင်းနှံ၄တွေရှိတယ်ဆိုတာယုံသလားလို့မေးလို့ရှင်ဟာငါသိတာပဲပဲယုံမှာလေယုံနေအစင်မဟုတ်တော့ဘူးသိတယ်အစင်ဖြစ်သွား အဲ့လိုဆိုလို့ရနော်ရှင်သာရိပုတ္တရာဟာလည်းပဲတရားအကြောင်းနဲ့ပတ်သက်လာပြီသူကယုံနဲ့အဆင့်မဟုတ်သိတဲ့အဆင့်ဖြစ်တယ်ယုံနဲ့အဆင့်ဆိုတာသူများပြောတာကိုလက်ခံရတာဒါယုံနဲ့အဆင့်သူများကတောတပံလို့ပြောလိုက်လို့အဟုတ်များဟုတ်နေမလားငါတောတပံဒါပေမဲ့အရက်ကလေးကလည်းမရှောင်းနိုင်တော့တောက်မိသေးတယ်အဲ့ကြတော့ဘာဖြစ်တော့ဆိုတော့ဩတောတပံလည်းအရက်တောက်သေးတယ်လို့လုတ်ကုန်ရော သူများပြောတာနဲ့ဟုတ်ထင်သွားတာတွေကရှိတယ်။ဘာဟိယဒါရုစီရိယဝတ္ထုကိုကြည့်။ဘာဟိယဆိုတဲ့ပုဂ္ဂိုလ်ဟာသင်္ဘောပြက်ပြီးပင်လယ်ထဲမျောနေတာ။ကံကောင်းထောက်မှလို့သင်္ဘောပြက်ကတစ်တုံးအစားအနာလေးကိုရပြီးအဲ့ဒါလေးဖက်တွေ့ပြီးကန်းတင်လာ။ပင်လယ်ဆိုတာလှိုင်းပုတ်တာကမ်းမဲ့ပုတ်တာဖြစ်သေးတဲ့ကြောင့် လိုင်းအားနဲ့သူကကမ်းမော်ရောက်လာရောက်လာတဲ့အခါကျတော့သူကရှည်တဲ့မျောလာတဲ့အခါကျတော့အဝတ်စားပဲရှိတော့မလို့မိမွေတိုင်းဖာမွေတိုင်းဝတ်ထားတဲ့အဝတ်တရားလဲကလယ်နန်စားဝတ်ထားတာနဲ့တူပါတယ်အင်ကြီးဆိုရင်တော့ချက်ချင်းမှကြွပါဘောနော်ရှည်တော့ကအဝတ်တွေကိုပတ်ထားတာဆိုဘုန်းကြီးတွေဆိုရင်သင်္ကန်းဖဲကြံမလဲလွှင့်တော့မှာပေါ့ ရှိတဲ့ရောက်တာနဲ့ဘုန်းကြီးသင်္ကန်းဆိုရင်ဆွတ်ထားတာမှမဟုတ်တာเนาะအဲ့လိုသူဝတ်ထားတဲ့အဝတ်ကလည်းပတ်ထားတဲ့အဝတ်ဆိုတော့ရှည်တဲ့ရောက်ကြတဲ့သူကအဝတ်တွေအကုန်လုံးတမျိုးတည်းတခြားစီလူတခြားအဝတ်တခြားဖြစ်လာအဲ့တော့ကုန်းမော်ရောက်လာတဲ့အခါတက်တဲ့အခါမှာသူကအဝတ်မပါဘူးထွေးရလည်းမစားရကြာအဝတ်မပါပဲနဲ့ဒီတုံးလုံးကြီးသွားဖို့ရဆင်မပြေတော့ဘာလုပ်တော့ဆို ကန်းစားမှရှိတဲ့တစ်တုံးလေးတွေကိုကျိုးလေးတွေနဲ့တီးပြီးတော့ရှင်းအောင်လုံယုံကလေးကိုခါမှကျိုးစီးပြီးတော့ပြိုတဲ့သွားထမင်းတောင်းတာထမင်းတောင်းတဲ့အခါကျတော့ဟာဓမ္မယဟန္တာဆိုပြီးတော့ထိုင်ဝှချတဲ့လူထမင်းကြော့ပြီးတော့ဆွန်းလောင်းတဲ့လူတွေပေါ်လာတဲ့အခါကျတော့နော်ပေါ်လာတဲ့အခါကျတော့သူကဟာဓာစားတာတဲ့အာဒီတိုင်းပဲနေတော့မယ်ဆိုပြီးတော့နေတာ နောက်ပိုင်းကျတော့သူ့ကိုယ်သူဘယ်လိုထင်းလာလူတွေကယဟန္တာဆိုတာဒီလိုပုဂ္ဂိုလ်မျိုးပဲဆိုပြီးဝိုင်းဝှချပြီးယဟန္တာလို့ဩဘာပေးတာနဲ့နောက်ပိုင်းသူ့ကိုယ်သူကလည်းယဟန္တာဖြစ်လာယဟန္တာလို့ထင်းလာတယ်နောက်ပိုင်းကျတော့အဲ့တော့သူကိုယ်တိုင်သိတာမှမဟုတ်တာယဟန္တာဆိုတာဘယ်လိုဟာတော့သူမသိဘူးမသိသည့်အတွက်ကြောင့်သူများကယဟန္တာဆိုတာဒီလိုဟာပဲလို့ပြောတယ်နဲ့သူကလည်းငါလည်းယဟန္တာဖြစ်ပ
သူများတွေရဲ့ယုံကြည်မှုနဲ့ကိုယ့်ကိုယ်လည်းနောက်ပိုင်းမှာအထင်ရောက်သွားတယ်နောက်ကံကွမ်းထောမလို့သူနဲ့ကသဝဖရာလက်ထက်ကတရားကျင့်ဖို့သရဲသုံးဖို့ဖြစ်ခဲ့တဲ့မြတ်မကြီးကလာပြီးတော့သူပြောတာဘာဟိယမင်းမယဟမင်းဟာယဟန္တာလည်းမဟုတ်ဘူးယဟန္တာမဟုတ်ရုံနဲ့မကဘူးယဟန္တာဖြစ်နိုင်တဲ့အကျင့်တောင်မင်းလုံးဝမရှိဘူးလို့တတိပေးတဲ့အခါကျတော့မှသူဟာဒါဖြင့်ယဟန္တာဘယ်မှာရှိတုံးဆိုဟိုမြောက်ပိုင်းမှာတောင်ထိပ်မြို့ဆိုတာရှိတယ်အဲ့ဒီမှာဂေါရမဗုဒ္ဓသူကမှယဟန္တာအစ်စ်လို့အာချင်းခီးထွက်ပြီးတော့ဖျားစီသွားတွေ့တာအဲ့သူဆက်လာမှာအဲ့လိုနော်အဲ့တော့သူများပြောတာနဲ့ဒီလက္ခဏာကိုယုံကြည်မှု
သောတာပန်တကယ်ဖြစ်သွားတဲ့ပုဂ္ဂိုလ်ယဟန္တာတကယ်ဖြစ်သွားတဲ့ပုဂ္ဂိုလ်တွေဟာသူများကသောတာပန်ဖြစ်နေပြီလို့ပြောလို့ယုံတဲ့ပုဂ္ဂိုလ်မျိုးမဟုတ်တော့ဘူးသူကိုယ်တိုင်ဖြစ်နေရင်သူကိုယ်တိုင်သိတာဖြစ်တယ်တချို့ကလည်းမေးနေရှိကြတယ်သောတာပန်ဖြစ်ရင်ကိုယ့်ဟာကိုယ်သိပါမလားသိနိုင်လားလို့မေးကြတာရှိတယ်မသိပဲရှိပါမလားကိုယ်အိမ်မက်တာကိုယ်မသိဘူးသူသိမလဲနော်အိမ်မက်တောင်
ကိုမင်းကြီးအကြောင်းချိပေါ့နော်သူမဲ့တဲ့အိမ်မက်တွေအများကြီးအဲ့ဒါဖះရှောက်တာသူသိလို့ရှောက်တာပေါ့လူတိုင်းလူတိုင်းလည်းအိမ်မက်ဆိုမဲ့ဖူးတာပဲကိုမက်တာကိုမသိပဲနေမလားတရားဆိုရလဲတူတူပဲကိုစားတဲ့အစားစားရဲ့အရသာကိုသိတာပေါ့တရားရသွားရင်လည်းကိုယ့်ကိုယ်ပဲသိတာပေါ့သူများမေးစရာမလိုဘူးအဲ့တော့ဒီနေရာမှာအဓိပ္ပာယ်က ရှင်သာရိပုတ္တရာကမြတ်စွာဘုရားမေးလိုက်တဲ့မေးခွန်းကိုအရှင်ဘုရားရဲ့အရှင်ဘုရားပြောလို့အရှင်ဘုရားရဲ့စကားကိုယုံကြည်ပြီးတော့တတ်တဲ့တည်းကိုပွားလို့ရှိရင်နိဗ္ဗာန်ရောက်တယ်ဆိုတာတပည့်တော်လက်ခဏမဟုတ်ဘူးကိုယ်တိုင်သိပါတယ်ဒီလိုလျှောက်တာအဲ့တော့တခြားယဟန်တွေကဟိုလောကလူတွေဆိုတာအထင်မြင်လွဲတယ်ရှင်သာရိပုတ္တရာကြီးကခုချိန်တော့ဘုရားကိုမယုံဘူးလို့ပြောနေပါလားဆိုပြီးတော့ထင်လွဲလာ အဲ့တော့ကြောင့်မြတ်စွာဘုရားဒီစကားလုံးကိုသုံးတာအတ္တတော်ကိုယ်ပိုင်အသိဉာဏ်နဲ့သိထားတဲ့ပုဂ္ဂိုလ်ဒီသူများပြောတာကိုလက်ခံယုံကြည်ရမယ်အစင်မဟုတ်တော့ဘူးကိုသိတာဖြစ်တယ်ဒီလိုဆုံးလို့တာနော်ဒါကြောင့်မို့အတ္တတော်တရားဓမ္မကိုကိုယ်တိုင်သိသည်ဖြစ်ဖြစ်သူများစကားနဲ့လက်ခံယုံကြည်သူမဟုတ်ဘူးဆိုရင်ဥဒ္ဓမပုရိသောအမြတ်ဆုံးပုဂ္ဂိုလ်ဖြစ်တယ်လို့ဒီလိုဆုံးလို့တာနော် အဲ့တော့စဉ်းစားကြည့်လိုက်ဘုန်းကြီးတို့တွေဟိုလူပြောကောင်းကြီးဒီလူပြောကောင်းကြီးနော်ဟိုတရားကောင်းတော့လို့ဒီတရားကောင်းတော့လို့အဲ့လိုသူများပြောတာနဲ့ကိုယ်လည်းလက်တွေ့မှာပါပဲနဲ့လက်ခံနေတယ်ဆိုလို့ရှိရင်တော့ဒါဥဒ္ဓမပုရိသဆိုတာဖြစ်နိုင်မှုလို့ဆိုလို့ရတယ်နော်အသိဉာဏ်နဲ့ကိုယ်ကိုယ်တိုင်သိပြီကိုယ်ကိုယ်တိုင်ပြောနိုင်တာဖြစ်အစာအာဟာရတစ်ခုဆိုလေ ဒူယင်းဒီမစားဘူးတဲ့ပုဂ္ဂိုလ်ရဲ့ဒူယင်းဒီအနံ့အရသာပြောဘလို့သူများပြောတာနဲ့ပဲသူလက်ခံရမှာလေအဲ့တော့မျိုးကိုယ်တိုင်စားဘူးတဲ့ပုဂ္ဂိုလ်ကတော့ဟာဒူယင်းဒီဆိုတာဘလို့ဟာဒူယင်းဒီအနံ့ကဘလို့ရှိတယ်ဆိုတာအသေးစိတ်သူပြောနိုင်တယ်အဲ့ဒါဒူယင်းဒီအကြောင်းသူများပြောနေလို့ရှင်သူများပြောလို့လက်ခံတာမဟုတ်ဘူးသူကိုယ်တိုင်ကဒူယင်းချန်ထဲမှာနေပြီးဒူယင်းဒီစားနေတဲ့ပုဂ္
ခုပြောတဲ့စကားလုံးကလည်းအတ္တထောပဲအခုပြောတဲ့စကားလုံးကလည်းအတ္တထောပဲစကားလုံးညင်းနေတူတယ်ခုနကတုန်းကတော့ကံကံကြီးအကျိုးကျွန်တော်လည်းသုံးပါးကြီးအကုန်ကိုယုံကြည်မှုကင်းမဲ့တဲ့သရတရားကင်းမဲ့သူလို့အဓိပ္ပာယ်ရတယ်ပထမအဓိပ္ပာယ်အခုမြတ်စွာဘုရားသုံးလိုက်တဲ့စကားလုံးကတော့ကိုယ်တိုင်သိသည်ဖြစ်ဖြစ်သူများစကားနဲ့တက်ခံရသူမဟုတ်ဘူးအဲ့ဒီပုဂ္ဂိုလ်မှာဥဒ္ဓမပုရိသမြတ်ဆု
Tamavian Jesu Matida Dulu David Yar. Jesu Matida Lua Blue Lobby Dudo Lugomchen Hamale. Jesu Sadia. Tiniama Adi Dudo Lugomchen do Sura Agadi Nua Bao Yora Ronzo. Agada Sura Barne Mad Lotara Maho who the Wawa Abjan she need her neighbor. Neighborly Agada. The Kunet Pulo Tara, Domo Dioga Panditara Maho. Neighbor, huh? Panditare, yam, hopeful. A name the bossora, do I do the wawa, she need. Eddie, she need a Baduama, Panzentara, Mahode, Panema, D. Southara, Mahode. Oh, Uma Mesa, D. Dama, D. Savudiri, Tamayunise, Odo, the Darune, D. Southara, Kangri, do Thanone, D. Southara. The Kune, Lotara. Neighbor Sura Dilu di Sautare, Yam Hofu, Drew Solovebo. Era Akata, Panema di Sautara Mahode, Yasodima, neighbor. Eri neighbor who did it, Bogu di Odoma Burida, Yaso Yajar, Yaso Bogu, Drew Solure, no?
လို့ဆိုလိုတယ်အဲ့တော့နိဗ္ဗာန်ကိုသိတဲ့ပုဂ္ဂိုလ်သည်လောကမှာအမြတ်ဆုံးပုဂ္ဂိုလ်ပါလို့အဲ့တော့နိဗ္ဗာန်ကိုသိတယ်ဆိုတာလုံးဝပြည့်ပြည့်စုံစုံသိတဲ့ပုဂ္ဂိုလ်ကယဟနာပုဂ္ဂိုလ်ပဲသောတာပန်သိတယ်မြင်တယ်တဂရကံလည်းသိတယ်အနာကံလည်းသိတယ်မပြည့်စုံသေးဘူးလို့ပြောရမှာဘာလို့ဆိုကိဋ္တာတွေကျန်းနေသေးတယ်ပေါ့နိဗ္ဗာန်ကိုနောက်ရှေ့ဟန်တာနေတယ်နိဗ္ဗာန်ကိုမမြင်နိုင်ဘူးမြင်နိုင်ခြင်းအကြောင်းစိတ်ကိုအာယုပြုနိုင်တဲ့စိတ်ပေါ်မှာဝေဝါးစေတဲ့ကိဋ္တာတွေရှိနေသေးသည့်အတွက်ကြောင့်လောဘကိဋ္တာကင်းသွားတဲ့ရတ္တမေရတ္တဖို့ကြမှာနိဗ္ဗာန်ကိုရှင်းရှင်းကြီးပြည့်ပြည့်ဝပြည့်တယ်လို့ပြောသောတပန်လည်းနိဗ္ဗာန်တော့မြင်တာပဲသက္ကရာကံလည်းမြင်တာပဲအနာကံလည်းမြင်တာပဲသို့သောယဟနာပုဂ္ဂိုလ်မြင်တဲ့အမြင်ကြတော့ပြည့်ပြည့်စုံတဲ့အမြင်လို့သူဆိုလိုတယ်ပေါ့လှုပ်ရှားကုံသွားပြီဒါကြောင့်အဂတိညုဆိုတဲ့ယဟနာပုဂ္ဂိုလ်ဆိုလိုတယ်ဒီနေရာမှာခြေဆုကန်းသူဆိုတဲ့အတိဘယ်ခြေဆုမတိတတ်သူဆိုတဲ့အတိဘယ်ကိုမယူပဲနဲ့ဘာတစ်ခုနဲ့မှတိဆောက်ထားတာမဟုတ်တဲ့နိဗ္ဗာန်ကိုတည်သူလို့ဒီအဓိပ္ပာယ်ကိုယူဆ။နောက်တစ်ခုကတန်ဓိစေရော။တန်ဓိစေရောဆိုတာလူဆိုးရဲ့လူဆိုးတွေလှုပ်လှက်ရှိတဲ့ရာဇောမှုကိုညှိညွန်းတယ်။ဖောက်ထွင်းသူလို့အဓိပ္ပာယ်ရတာ။အင်ချန်ဇတ်တွေဖြတ်ပြီးတော့ဖောက်ထွင်းပြီးတော့ဝင်ရောက်တယ်။တိုက်ဖောက်တယ်အဲ့လိုဟာတွေဖောက်တဲ့ပုဂ္ဂိုလ်တန်ဓိစေရောလို့ခေါ်တယ်။ဒီနေရာမှာကျတော့အဲ့လိုမဟုတ်ဘူး။တန်တရားဝကြီးတဲ့မှာလည်းပဲဘဝနဲ့ဘဝဘဝတစ်ခုနဲ့တစ်ခုဘဝမဲ့အဝိဇ္ဇာနဲ့သင်္ခါရကံနဲ့ကိဋ္တာကံနဲ့ကိဋ္တာပြီးရင်သင်္ခါရပစ္ဆယဝိညာဏဆိုတဲ့ဘဝပရိသေရိအစရှိတယ်။အဲ့ဒီမှာအစတစ်ခုရှိတယ်။ဝေဒနာပစ္ဆယတဏ္ဍာမှာအကြောင်းနဲ့အကျိုးအကျိုးနဲ့အကြောင်းတစ်ဆက်ရှိတယ်။ဘဝပိစယဇာတိကလည်းပဲအကြောင်းနဲ့အကျိုးတစ်ဆက်ရှိတယ်။အဲ့ဒီအဆက်ကိုချိုးဖြတ်တဲ့ပုဂ္ဂိုလ်ကိုတန်ဓိစေရောလို့ခေါ်တယ်။တန်တရားရဲ့အဆက်ကိုဖြတ်ထားလိုက်။လှဲပင်ကြီးတစ်ခုဟာဆက်ပြီးတော့လှုပ်ထားတဲ့လှဲပင်ကြီးတစ်ခုနဲ့တစ်ခုဆက်ထားတော့အဝိုင်းကြီးဖြစ်ပြီးတော့လဲပတ်နေတယ်။အဲ့ဒီအဆက်တွေကိုဖြုတ်လိုက်ပြီးဆိုရင်လဲလို့မရတော့ထို့တူပဲတန်တရာဘဝဆက်ဝန်းကြီးအဆက်တွေကိုဖြုတ်လိုက်တဲ့အခါမှာတစားစီဖြစ်သွားသည့်အတွက်ကြောင့်တန်တရာခီးသွားတဲ့လိယထာကြီးဟာယထာကြီးဟာလက်ပတ်နိုင်ခြင်းမရှိတော့ဘူးအဲ့ဒီလိုအဆက်ကိုချိုးဖြတ်ထားတဲ့ပုဂ္ဂိုလ်ကိုတန်နေစေတော်လို့ခေါ်တယ်တဲ့။ကောင်းတဲ့ဘက်ကချီတာတာနော်အဲ့လိုတန်ဓိစေရောဆိုတာလေယဟနာကိုယဉ်ညွှန်းလိုက်တဲ့အခါမှာတန်တရာရဲ့အဆက်ကိုဖြစ်စီပီးသားဖြစ်တဲ့ပုဂ္ဂိုလ်လို့ဒီလိုဆိုလိုတယ်အဲ့တော့ဒီစကလုံးသုံးလုံးဟာမသိတဲ့ပုဂ္ဂိုလ်ဆိုရင်အဆိုးတွေကြီးပဲဖြစ်နေတယ်သိလို့အဓိပ္ပာယ်ဖော်လိုက်ရင်ဒီအဓိပ္ပာယ်ရတယ်ဟတဝကတော်ဝန္တာတော်ဟတဝကတာသာအခွင့်အရေးကိုဖျက်ဆီးပြီးဖြစ်သူအဲ့တော့အခွင့်အရေးရတဲ့လူနဲ့အခွင့်အရေးပျက်စီးနေသူဘယ်သူကလူကောင်းလို့ပြောအောင်လဲဆိုတော့အခွင့်အရေးရတဲ့လူကိုလူတွေကဂျင်းနှမှာပဲလေသို့တော့တဏှာလောဘအကုသိုလ်တွေရဲ့အခွင့်အရေးကိုသို့ဖို့ဖြစ်စေနိုင်တဲ့တန်တရာဆိုတဲ့တန်တရာရဲ့လေပတ်မှုကိရိတာကံတရားရဲ့အကျိုးပေးမဲ့အခွင့်အရေးကိုဖြတ်စီးတဲ့ပုဂ္ဂိုလ်ကြတော့ဒါတန်တရာဟောကလွတ်တော်တဲ့ယဟနာပုဂ္ဂိုလ်ကိုယဉ်ညွတ်တာဖြစ်သည့်အတွက်ကြောင့်တမန်အခွင့်အရေးကိုပြောတာမဟုတ်ပဲနဲ့ကိရိတာကဘဝကိုဖန်တီးဖို့ဆိုတဲ့အခွင့်အရေးကိုဖြတ်စီးပြီးသားပုဂ္ဂိုလ်ဆိုတော့ယဟနာပုဂ္ဂိုလ်ယဉ်ညွတ်တာပဲဒါလေအဲ့လိုအဓိပ္ပာယ်တွေကနှစ်စွန်းထွက်တာတွေဖြစ်တယ်ဝန္တာသောဆိုတာဝန္တာဆိုတာထွေအံပြစ်လိုက်တယ်ပြုတ်အံပြစ်လိုက်တယ်အာသာဆိုတာလူချင်းဆန္ဒတောင်းတမှုတဏှာလူချင်းမှုမျောလင်းမှုတွေကိုအားလုံးကိုထွေပြစ်လိုက်ပြီးရင်ထဲမှာမရှိတော့ဘူးလို့ဆိုလိုတယ်ထွေထုတ်လိုက်တယ်အားလုံးတဏှာကိုထွေထုတ်ပြီးသားပုဂ္ဂိုလ်
Eri Pogo. Umame, Duria Tanama. The Doka be needed, Yari Shire. A safe day, a sari, Durima, Sami V. Sorosha, Palova, Anzi Taija. Anzi Teledeca. Ambulate, ambulate be so. Say the Padua Vise, the Gong Dora. I don't kinidaria leve, say doubt if you. A redman a guinidago, peshara go away. Pew and be the upsete. The logins are not the nago, pew and like be the upsetu, so say doubt the kindores or table of popia. Roti each day, aloha. Tawi, Udama Borito. Tea, chenshi de Boguria, the kego. Two chare bogum yapsete. You, you, Pyong Yong Ne, Pyora Mahovene. Since I say a little baby, yes, of ya, Jinen alone, ma, Madala, Hoja like the teeth and now have said. Bobita, say with Ambu, Chipo seated. Behali, Sansa, Behali, Sagane, don't chavido. Yes, of ya, Hobita, that two chare thing answer to coop. Erobah would dear, don't so she. E logama. Miasson Bogus of Lobogules. Eh, Miasson Bogusura. A dinan shino to Miago, my young, young cheese, a malo rod a poco. Cogoran dino to Miago, young cheese, a malo rod a poco. Neva and John Gong on did a poco. Bandia a sacco, Pepshavide poco. Dana lobari a queen you, Piacita a poco. Cinema city, Dreda Musure, Abago, Twitto be that Bogo, Eri Bokuha, Odoma Burida, Miasson Boko Pied, Tama Shurong and Chiloshe, Ponyo Yenema, Adinia Malone Lolo, Yungini, Adide, Swain, Tama Pierson Devu, No, Nebango Madi Devu, Swain, Mabierson Devu, Dandia, Sap Mapsha Devu Soloshe, Leumave, Dandia. Kiridari, Queen Yidi, Dari, whom a chassi devu saying, Kiridaria, Jubin, Gani, Kiridaria, Jubin, Uma. Genera, Ada, Suret, Tanago, Twitto, Chim, Machi devu saying, Do ye? Chokai, Moo, Kaya, Oma, eh? Eri Bogum, you have, Padoma, Otoma, Burida, Miasso Bogum, a chipu. Teething as I will be, I said. Yanda, so the Boko Hatido Boko Solo. Now Katana Makosa Shima, yes of your horror. Kami wa yedi wa rini, nini wa yedi wa tali. Yata Rahando Wirandi, Tam Bumi Ramni Yakan. Lokama Ludiga Tinali, a Piosia Gonita, Shugani, a Gonita. Museum of Ma D. Bangui in Edu, Lava, Pientare, Niadiru, Sayare, Niadiru. Le Patuala, a Boguria, or Tinia, yet, Slalita, we any. Tru Piojanapo. Swazo, cano, young cano, yido, paro, bo, yenoa, a good old lamplaro, out to my. Maybe you can know ye did when the Lalushi, Madame Lar, Bandit in it, Bammin in it, Dunia in it, do sight at La. Edelu, maybe ma, a la, but Pubian Tarin, Niariu, Dodgina. Shugin Lares of Viro Luria, say Bamshibu, La Viro Chija, Lishi. Edo, a la would you each head, Kama? Don't it do? A la bago, shumian air kama. Puruze ne ne, de yadi de boguria, juiche bunyan matujao. Tama boguria de gapian sent halu. Slapa needed yauda, la elutin. Todo editame kabain nighty, chessa needed. Magana ludi, dwala nijare, etimachine. Sweju kopia medu. No, big boy,
pickpocket. Kachi kai to lale me. Era miuri ne ni lu shin. Tapa kachi me so ramni ya ka mahofu. Mie bien ye la ha me shibu. Todo taman luri ya ro la on ba on bien sen thare ni ya ri doa chi. La lai ta lu be khan sa ja re. Take the ya di di re puguri ja ro. Yana puguri shi re. Nia Yana Boguri, she did Nia Yama to get a la balu. Can you own him to rob your no? Taman Luri, a la basura, Pubian Tare Luri, Sipioze, Nia Bugu, la balu corre. E Benia Vivi, Yana Boguri, Nia Niasa, along who each and la babi. Sing alone, think Jones was on nine. Erajamu. Kami wa yadi wa rinyi. Yware mure yware web shipshi, dore web shipshi, benia yana si shirin yadi. Pyomuizia kaune, sichi nuzia kaune. Turozin durom yadi, nira pidojo, sichi nuzia kaune. Pa ani mapashu. Ni ni wa yadi wa tali. Changwan niya web shisi, domo, don't go web shisi. Go web shisi, China niya web shisi. Yata arahando viharandi, dambu mi ramniyaka, yana drindo neniya, mandamya, pyoza gongso niya vedu. Dwee khojian, mtu cha ulu solu. Tajamulu, peniya yana shire, do yi tau nyi vepshisi, doya viro phumye nyare, dwee cha. Yaswa vyata kien kuramya, seron chauno yi de ma drindo ne, the Karaga and Awana Sure, Jono in a Sunday, told him at one. Penny and Nim, yes of Yan need any, Daya needed. Each and needed. Any Missy would tell you each and any me be her. The Pio Muisia gone, sing along, each and see the Yava Chile, Drusolore, no? Drusolore. Ero Yana Boguri, the Rendon and Nia, Mandam Yaha, Pumbi Ram Niaka. ပြောစရာကောင်းတဲ့အရတ္တိသားပဲဖြစ်တယ်လို့ဒီအဓိပ္ပာယ်ကိုဖော်ဆောင်ပြီးတော့မြတ်စွာဘုရားလူတွေရဲ့အမြင်နဲ့မတူတဲ့အကြောင်းကိုဟောပြောတာပဲဖြစ်တယ်ပေါ့။နောက်ကာရနံပါတ်1မြောက်မှာဟောကြားတဲ့ဓမ္မပဒတိတနာကတော့သဟတံမပိစေဝါစာအနတ္ထပရတံဟိတ เอกันอัฏฐวรันเตยยันตุตตวะอุปัตตมติอเนเหมญะเนปัตตะภิอโจชิมิชิปัญญายัสสระตะคะระนี้อโจตะยอมหมู่ชิเดปอมาดีก้าวมะก้าวสระซ้มเผ็ดจาเส้นหน้าจิเนญัมมะสกามาชิดุติยอกยอกะผิดเนเดยอกะผิดเนโลชิยอกะเปี่ยวเตเสหะเสก้าวมะติ စေကောင်းတော့တန်းကောင်းဆိုတာတန်းကောင်းလောက်လေးတောက်လိုက်ရင်ဆေးရပြောက်သွားတယ်ဆိုတာဒါစေကောင်းလို့ခေါ်တာစကားကောင်းဆိုတာဟာလည်းပဲဒီအဓိပ္ပာယ်မျိုးပဲရောဂါပြောက်မှစေကောင်းစိတ်ထဲနှလုံးထဲမှာအေးချမ်းသားရပြီးတော့ရှင်ထဲကအပူတွေကိလေသာတွေငြိမ်းသွားအောင်ငြိမ်းသွားတဲ့စကလုံးတွေကမှာစကလုံးကောင်းလို့ဒီလိုခေါ်နော်အဲ့တော့တန်မိုးထားတာခြင်း ก็เปียฉานะเลยไม่ดูถ้าเจ้าตหัตตะมะปิเสวาสาอนัตถปรติญญิตาเลยณท่องลูกสกะลุงนี่หาบลาวเผยเมียๆโหตัมโมไม่ရှိတဲ့สกะลุงนี่เนี่ยท้องพွဲ့ထားတဲ့สกะลุงပြောဆိုထားတဲ့สกะลุงအဲ့ဒီတัมโมไม่ရှိတဲ့ အတိပဲထူးခြားမှုမရှိတဲ့စကလုံးတွေဟာထောင်ချီပြီးပါဝင်ထားပေမဲ့လို့တဲ့စကလုံးဟာတစ်လုံးနဲ့ပဲဖြစ်စေအနဲ့အတိပဲဟာတစ်မျိုးနဲ့ပဲဖြစ်စေနားထောင်ရပြီလက်တွေ့အကျိုးရှိသွားတယ်နာယူမှတ်သားလိုက်ရလို့ရင်ထဲမှာအေးသွားတယ်ကိရိတာအညစ်အကြေးတွေကင်းသွားတယ်ဆိုတဲ့စကလုံးကမှတန်မိုးရှိတယ်စကလုံးရဲ့တန်မိုးဟာ
ญาติน่ะเน่ดาบ่มาอธิกะบ่ฮู้สุโลยิงอ่ะอจุตะหยอดหมู่บ่มาจิเซซอราแลคนน่ะดิเซหาต้องไล่ตาเนี่ยโยคะเปี่ยวตัวได้สวยเซหาอสวนแท้ๆเลยเปล่าเอ้ต้องไล่ได้ขั่วจี้ฤเนี่ยต้องเนี่ยตัวแลโยคะไม่ตัดตาฮู้สวยบะลောက်เว้ยเซฤอ้ายอี้อเจ๋งๆมะซอต้องๆแล้วเว้ยอ้า โยคะไม่เปี่ยวผู้สิเสกองไม่หอบผู้ป้อเสกองไม่หอบผู้โยคะเปี่ยวมาเสกองเอ้อล่ะโลเวสกากองสุดาหาอะมยาจีหน้าท่องไปมั้ยลูกที่สกาหาตัดโมชิชิมาสิเลยสกะลงนี้ตะลงจาไล่ย่าได้คามายินเน้มาเอชันตัวบีก้วยเยอปูฤตบมหมายื่นนี่แหละอเมญนี่หาเปี่ยวตัว တရားလေးတစ်ပုတ်ပဲဖြစ်စေမှာရွေးနဲ့အမြင်နေပေါက်ပျောက်သွားပြီးတော့လမ်းမှန်ရောက်သွားပြီးဆိုမှအဲ့ဒါမှစကားကောင်းလို့ပြောအောင်မှာဖြစ်တယ်အဲ့တော့အကောင်းဆုံးရွေးချယ်နေရအနည်းများနဲ့မဆိုင်ဘူးရရှိလာတဲ့အကျိုးနဲ့ဥပမာဆေးကောင်းဆေးမကောင်းဘာနဲ့ရွေးချယ်ရောဂါပျောက်ခြင်းနဲ့ကြည့်ရရောဂါပျောက်ရင်အကောင်းပဲဆေးကလုံးကောင်းမကောင်းကိုဘာနဲ့ရွေးချယ်ဒီစကလုံးရဲ့ ဒီအကျိုးပြုမှုပေါ်မှာမုတ္တိပြီးတော့ရွေးချယ်အမယ်လို့ဆိုတော့ဒါလောကမှာရွေးချယ်ဖို့ရွေးချယ်နည်းကိုမြတ်စွာဘုရားတမိုးထပ်တတ်ဖို့သင်ခန်းစာပေးတာပဲဖြစ်တယ်။ဟုတ်တမိုးထားရမယ်။များတိုင်းကောင်းတာမဟုတ်ဘူး။အရေးကြီးတဲ့အကျိုးသက်ရောက်မှုခါရလတ်ကောင်းမှအကောင်းလို့ခေါ်ရမှာဖြစ်တယ်ဆိုတော့ဒါကိုဆုံးမဩဝါဒပေးတဲ့စကားပဲ။ထို့တူပဲ တရားတင်မြောက်ဂါထာမှာသဟာသမပိစေဂါထာနတ္ထပရသံဟိတာဧကံဂါထာပရံတေယောရံသုတ္တဝါဥပတ္တမတိဒါကြတော့ခုနကတုန်းကသမ္မံစကားလို့ပြောတယ်အခုကကြတော့ဂါထာဆိုတာကဗျာလေးတစ်ပုဒ်ပေါ့ဗျာလေးတစ်ပုဒ်ဟာဒီဖွဲ့ဆိုထားတဲ့ပုဂ္ဂိုလ်ဟာ တော်တော်ရဲ့တာယာမှုကိုဖွဲ့ဆိုထားတဲ့ကဗျာဆိုတာလည်းရှိတယ်အဲ့ဒီဂါထာတွေနားထောင်ရင်ကဗျာတွေနားထောင်တဲ့အခါမှာတာယာကြည်နူးဝဲဂါထာလေးတစ်ပုဒ်ဂါထာတွေတောပွဲတောင်းဝဲတွေနားထောင်လို့အဲ့ဒါတွေနားထောင်ပြီးခဏတစ်ပြုတ်တော့စိတ်ထဲကြည်နူးမှုဖြစ်ကောင်းဖြစ်လိမ့်မယ်ရှင်ထဲကခိတိတာတွေမငြိမ်းဘူးဆိုရင်အဲ့ဒီကဗျာအဲ့ဒီစာပေဖွဲ့ဟာကိုယ့်အတွက်ဘာအကျိုးမှမရှိဘူးเน
ကလေးတစ်ဖုတ်ပဲဖြစ်စေဒါကိုနားထောင်ပြီးတဲ့အခါမှာရှင်နဲ့ကအပူတွေငြိမ့်သွားတယ်ဆိုရင်အဲ့ဒီဟာဗုဒ္ဓမိုးကြီးတယ်ခုနအတိဘယ်နဲ့တူတူပဲနော်ဗုဒ္ဓမိုးကြီးတယ်ဆိုလိုတာကအကျိုးသက်ရောက်မှုပေါ်မှာမူတည်တယ်လို့သူဆိုလိုတယ်ကဗျာလေးတစ်ပုဒ်ရဲ့အကျိုးသက်ရောက်မှုကိုဖော်ပြတာတရားနှစ်ဂါထာမှာကြတော့ယောသဂါထံတတံပါတိနတ္ထဝရသဟိတဧကံဓမ္မဗရံတေယောယံသုတ္တဝဥပတ္တမတိအတိပ္ပေခတ်ဆင်တဲ့နေ့တွေပဲသူကကဗျာပုတ်ပေါင်းတရားပဲနားထောင်နားထောင်သင်ယူသင်ယူထို့ကဗျာပုတ်ပေါင်းသည်ပန်းအလှတောအလှလူတွေရဲ့အလှပါတံမိုးကိုယ်မှာဒီတဏ္ဍာကတွေပို့ပြီးတော့တိုးလာအောင်တရားစင်တွေပို့တိုးလာအောင်အဲ့ဒါတွေကိုဆွမ်းဆောင်ပြီးတဲ့ဂါထာပုတ်ပေါင်းဟာတရားပဲဖြစ်စေတဲ့เนาะအဲ့ဒီလိုဂါထာတွေဟာကုတ်တယ်ပါအကျိုးမှဖြစ်ဘူးခဏတစ်ပြုတ်စိတ်ထဲမှာကြည်နူးတာလေးတော့ရကောင်းရလိမ့်မယ်ဧကံဓမ္မပရံသေယောမြတ်စွာဘုရားဟောတဲ့ဓမ္မပရဆိုတဲ့တရားပုတ်ကလေးတစ်ဖုတ်နော်တရားပုတ်ကလေးတစ်ဖုတ်ကိုနားထောင်လိုက်လို့ယဉ်ထဲမှာအေးချမ်းသွားတယ်ဆိုရင်အဲ့ဒီတရားပုတ်လေးကတန်မိုးကြည့်ပါတယ်လို့သူဆိုပါတယ်တိယောချမ်းမှာရှေ့ရယဟန္တာယဟန္တော်တွေဟာတရားအထုတ်နေတဲ့ကိုတော်တွေဟာဆွမ်းကသွားရင်းနဲ့လမ်းမှာစံဖို့နေတဲ့အမျိုးသမီးတွေဟာတချင်းဆုံနေကြသူတို့ဆိုတဲ့တခြင်းဟာတရားနဲ့ပတ်သက်တဲ့တခြင်း
ူရဲ့ခန္ဓာကိုယ်ဟာစရာရဲ့နှိမ့်ဆက်မှုကြောင့်လူရဲ့ခန္ဓာကိုယ်ကြီးကညှို့နှံသွားတယ်ဆိုတရားသဘောပါတဲ့ခန္ဓာကိုယ်ကြားတဲ့အခါမှာအဲ့ဒီယန္တိကကြားရတော့မတော်တဆကြားလိုက်တာကြားရနေနားဆိုင်ထောင်ပြီးတော့ကိုယ်ကိုယ်နဲ့ဆင်ញင်သုံးသပ်ကြည့်လိုက်တဲ့အခါမှာယန္တဖြစ်သွားကြတယ်ဆိုအဲ့ဒီလူဟာမျိုးကြတော့အဲ့ဒါမှတန်မိုးရှိသွားတယ်လို့သူဆိုလိုတယ်။အဲ့လိုတန်မိုးရှိမှဒီကြားရခြင်းရဲ့တန်မိုးကတက်လာမှာ။ခုနလိုပဲယောဂပျောက်တာဟာဆေးကောင်းပဲ။ယောဂမပျောက်ရင်ဆေးကောင်းလို့မခေါ်နိုင်ဘူး။ဘလောက်ပဲဆေးပေးဝေရဝေရယောဂမပျောက်ဘူးဆိုရင်ဒါဆေးကောင်းလို့မခေါ်နိုင်ဘူး။အခုလဲစကားကောင်း၊ခပြားကောင်းတရားပုတ်ပေါင်းကောင်းဆိုတာကိုညာနဲ့မှာအတိညာနေပွင့်လာရင်ကောင်းတယ်။လောဘဒေါသမောဟယင်းနဲ့အပူတွေငြိမ့်သွားရင်ကောင်းတယ်။အဲ့ဒီလိုတရားမျိုးကသာလင်တမောကြည်မာတယ်လို့မြတ်စွာဘုရားဒီလိုဟောလို့ရင်းပဲဖြစ်တယ်။တရားသုံးခုမြောက်ခါထားကြတော့ဒီလူတွေရဲ့အနေချားနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့တွေစဉ်းစားရမယ့်အချက်ကိုဟောပြောထားတာဖြစ်တယ်ယောသဟတံဘဟတေနသင်္ကမေမာနုတိစီနေဧကင်္စဇေယမတ္တနံတဝေစင်္ကမသုတ်တမောလောကလူတွေကသူရဲကောင်းစစ်ပွဲအမျိုးမျိုးကိုအောင်နိုင်လို့သူရဲကောင်းလို့သတ်မှတ်တာတစ်မျိုးနော်ဓမ္မရှုထောင့်ကနေကြည့်လို့ရှင်အဲ့ဒီပုဂ္ဂိုလ်တွေကသူရဲ့ကောင်းမဟုတ်ဘူးတိုင်းပြည်ကာကွယ်ရေးနဲ့ပတ်သက်ပြီးဘယင်းရဲ့ရှုထောင့်ကနေကြည့်မယ်ဆိုရင်ဒါသူရဲ့ကောင်းနေပဲရှင်သူတွေကိုများစွာချေမုန်းနိုင်လို့ရှင်သူရဲ့ကောင်းပဲသူရဲ့ကောင်းဘွက်ပေးထားတယ်နော်အဲ့ဒီပုဂ္ဂိုလ်တွေဟာတိုင်းပြည်ကိုကာကွယ်ပေးနိုင်တယ်ရှင်သူတွေကိုများစွာချေမုန်းနိုင်တယ်ရှင်သူတွေကိုနိုင်တိုက်လို့စစ်ပွဲတွေအောင်မြင်တယ်မြတ်မယာဇဝင်ထဲမှာအင်းဝခေဒီမုန်ညင်းမင်းလို့ခေါ်တဲ့အင်းဝဘရင်တူလက်ထက်မှာညီကိုသုံးယောက်ရှိတယ်တူကပွဲနာမည်နဲ့မှတ်တမ်းတင်ထားဘယကာမဏိဘယခာမဏိဆိုတယ်သူကအကြည့်ဆုံးသူ့ရဲ့ညီကရာဇာသင်းချံအငယ်ဆုံးညီကတော့ရံလူကျွဲလို့ခေါ်တယ်။ဝါဒနာပါတို့ရှင်မှန်နိုင်ရဆိုရင်ဖတ်ချစ်နော်။မှန်နိုင်ရဆိုရင်ဖတ်ချစ်။မိုးကြီးမင်းလက်ထက်ကသူရဲ့ကောင်ပွဲပေါင်း30ကျော်စစ်ပွဲပေါင်း30ကျော်အနိုင်ရလို့ဘရင်ကဆုချလို့ဘုရားကမဏိတို့ဒီရာဇာသင်းညာလို့ဆိုတာရွှေဘုံငွေဘုံကြီးကိုရှင်မင်းကလက်ခုံနဲ့ဆန်းသလောက်ကျုံယူခိုင်းတယ်တခါကျုံပေါ့နော်ကိုယ့်လက်ထဲဆန်းသလောက်ရအဲ့လိုဆူချပြီးသူရဲ့ကောင်းဆိုတဲ့ဆုလက်တွေပေးခဲ့တဲ့ပုဂ္ဂိုလ်တွေပေါ့လောကမှာလူတွေကအဲ့လိုပုဂ္ဂိုလ်တွေကိုဆုလက်အနေနဲ့ပေးတယ်တိုက်ပွဲပေါင်းများစွာကိုအောင်မြင်ခဲ့တဲ့မြတ်မသူရဲ့ကောင်းကြီးတွေပေါ့အဲ့မှာမှတ်တမ်းတစ်ခုမှကြည့်လိုက်မယ်ဆိုရင်ရာဇာသင်းညာနဲ့မှတ်တမ်းတစ်ခုသူ့ရဲ့အကြောင်းကိုကြည့်မယ်ပကန်းကြီးမှာပကန်းကြီးမြို့ကိုသွားပြီးတော့တိုက်ကြတယ်မြို့ပြင်ကနေပြီးတော့ရန်ပြီးတော့နေတယ်ပကန်းကြီးမြို့ဆိုတာမြို့အကြီးကြီးတော့မဟုတ်ကျုံးထိပ်မှာထိုင်ပြီးတော့ညီကိုသုံးယောက်ထမင်းစားတယ်မြို့တွေကနေပြီးတော့လှမ်းနဲ့လှမ်းပစ်လိုက်တယ်ထမင်းဘွဲကိုထောက်ခနဲ့ဆိုလာဆိုင်တာလှမ်းကြီးကသူတို့ထမင်းစားနေတဲ့အလဲကောင်ထမင်းဘွဲပေါ်လာပြီးလှမ်းဆိုင်တယ်အဲ့လိုလှမ်းဆိုင်လိုက်တဲ့အခါကျတော့ဘုရားကမဏိဆိုတဲ့အကိုကြီးကသူကထပြေးတော့မလို့ဖြစ်သွားတယ်နော်ထိုင်းနေရကနေထပြေးတော့မလို့အချိန်ကြီးပြတ်သွားရာဇာသင်းညံကတော့
လန့်ဆိုင်လိုက်တဲ့ကလက်ကိုဖြတ်ခနဲ့ယုံမိသွားတယ်လန့်သွားတယ်ပေါ့နော်ရှန်လူကျွဲဆိုတဲ့ညီငယ်ဆုံးကတော့ထမင်းစားမပြတ်ဘူးတဲ့လန့်ကြီးသူတို့နားမှာဖြတ်ခနဲ့ကြာတာတောင်မှပဲကြည့်တောင်မကြည့်ဘူးတဲ့သူအဲ့တော့တတိကောင်းဆုံးကတော့သူလို့ဆိုလို့တယ်ပေါ့နော်အဲ့ပြန်မရဆိုရင်သူရဲ့ကောင်းနေရဲ့အကြောင်းရေးထားတာရှိတယ်အဲ့တော့အဲ့ဒီရာဇသင်းညာဆိုတဲ့ ရွှေဘုံငွေဘုံကိုကျုံးဝင်ရလို့ပွဲပေါင်း30ကျော်အနေရတဲ့ဒီသူရဲကောင်းကပခန်းကြီးကိုသွားဝိုင်းတဲ့အခါမှာအတွင်းကနေထွက်ပြီးတော့လိုက်တော့သူတို့ပြေးရတယ်စစ်ဆိုတဲ့သဘောကတခါတခါကျတော့ရှုံးရင်လည်းရှမ်းပြေးရတာရှိတယ်ပေါ့နော်အဲ့တော့ပြေးရင်လွှာရင်ဘာဖြစ်တုံးဆိုလေတဲကိုရေးသွင်းဖို့ရတွင်းတူထားတာရှိတယ် လူတယောက်လောက်မြုပ်တဲ့တွင်းကြီးထဲမှာပြင်းလွှိုင်းနဲ့ဝုန်းနဲ့ကြာသွားနောက်ကရှန်သူနှစ်ယောက်ကလိုက်လာတယ်ရောက်လာတဲ့အခါရာဇသင်းညံကိုမိပြီပေါ့တွင်းထဲမှာအပေါ်ကနေပြီးတော့မိပြန်တော့လဲသူကဘယင်းစီကဆုတော်လက်တော်တွေကိုရချင်တာဆိုတော့ရာဇသင်းညံခေါင်းကိုငါအရင်ယူမယ်ငါအရင်ဖြတ်မယ်ဆိုပြီးတယောက်နဲ့တယောက်လူနေတဲ့အချိန်လေးမှာ တွင်ထဲကရာဇသင်းညံကအော်လိုက်တယ်မင်းတို့ငါခေါင်းလိုချင်လှန်ကန်းလိုက်လှန်ရိုးကိုအောက်ချလိုက်ချလိုက်လို့ရှိရင်ငါအပေါ်ရောက်မှမင်းတို့ငါခေါင်းကိုဖြတ်ဆိုပြီးတော့အဟုတ်မှတ်ပြီးတော့တယောက်ကအဲ့ဒါလှန်ကိုအောက်ကိုလှန်ရိုးချလိုက်တဲ့အချိန်မှာအောက်ကနေဆောင့်ဆွဲလိုက်တာအဲ့ဒီကောင်ဝုန်းကနေကြအကျလိုက်မှသူကဇက်ဖြတ်ပြီးတော့ခေါင်းကိုအပေါ်ပြစ်တင်ပြီးရာဇသင်းညံခေါင်းဆိုပြီးတော့အော
ုံသူကလှန်နဲ့ထောက်ပြီးတော့ထွက်ပြေးသွားတယ်လွတ်သွားတယ်ကဲအဲ့ဒီနေရာမျိုးမှာသူရတ္တိဘလောက်ကောင်းတယ်ဆိုတာစဉ်းစားကြည့်လေရှင်သူနှစ်ယောက်ကဝိုင်းနေတဲ့အချိန်မှာသူဖြတ်ထိုးညံနဲ့ငါကောင်းရခြင်းမင်းတို့လှန်ချလိုက်လှန်နဲ့လှန်ကမ်းလိုက်ဆိုတာလှန်ရိုးကိုဆွဲပြီးတော့အပေါ်တက်ရမှာဟုတ်သူကရှည်တွင်းနဲ့ကြာနေတာအဲ့တော့ဟိုလူကလည်းအမှတ်တမဲ့လှန်ရိုးပေးတာဆောင်းဆွဲလိုက်တော့သူအောက်ဆောက်ထိုးကြရင်သူခေါင်းဖြတ်ပြီးပေါ်ပြစ်တင်လိုက်တယ်ပြစ်တင်လိုက်တော့ဟိုလူကလည်းသာသာသင်္ကြန်ကောင်းရပြီဆိုကြံတယောက်ကလိုက်ရှာနေတော့လှန်ထောက်ပြီးတော့ထွက်ပြေးလွတ်သွားရောသူတို့တယောက်တည်းတယောက်တော့သေသွားတာပေါ့နော်အဲ့ဒီအဖြစ်ပြက်ရှားသွေးထဲမှာမတန်တင်တာရှိတယ်အဲ့ဒီပုဂ္ဂိုလ်မျိုးကိုပုဂ္ဂိုလ်မျိုးတွေကိုလောကမှာတော့တကယ်သူရဲကောင်းလို့သတ်မှတ်ကြတယ်ဟောဒီကြတော့မြတ်စွာဘုရားကဓမ္မရှုထောင်းကနေပြောတဲ့အခါကျတော့ယောသဟတံသဟတေနသင်္ကမေမာနုတေစိနေစပွဲတစ်ပွဲမှာလူတသန်းကိုအနိုင်ရခြင်းရလိုက်ပါစေတဲ့နော်လူတသန်းကိုကွာအနိုင်ရခြင်းရပါစေဘီယက်နမ်မှာဒိမ့်ပင်ဖူးတိုက်ပွဲဆိုတာဖတ်ဖူးတဲ့လူတွေရှိကောင်းရှိလို့နော်ပီယနန်ကိုပြင်သစ်တွေအုပ်တာအရင်တော့ပြင်သစ်စစ်တပ်ကြီးကိုပီယနန်ကအနိုင်တိုင်းလိုက်တယ်ပြင်သစ်စစ်တပ်ကြီးဟာလက်မြောက်သွားတာအဲ့တော့နမေကြီးပဲအဲ့တိုက်ပွဲအဲ့ဒါတကယ်တိုက်ပွဲလို့လောကကြီးမှာမှတ်တမ်းတင်ထားတာသူရဲကောင်းတွေဟာသူများကိုနိုင်တာတွေကြီးပဲအကုန်လုံးသူများကိုနိုင်တဲ့တိုက်ပွဲတွေကိုပဲဂုံပြုတ်ပြီးတော့ခေါ်နေကြတာဖြစ်တယ်။ပမာပြီမှလည်းသူရပွဲတို့၊တိဟသူရပွဲတို့ဒါတွေကလည်းအကုန်လုံးတိုက်ပွဲမှာနိုင်လို့ရတဲ့ပွဲတွေပဲလေ။အဲ့ဒါတွေနဲ့တကယ်သူရဲကောင်းလို့ခေါ်လို့ရလားလို့ဆိုမြတ်စွာဘုရား"ဧကင်္စဇေယမတ္တနံသဝေသင်္ကမသုတ္တမော"လူတွေတန်းချီပြီးရန်သူတွေကိုအနိုင်ရပေမဲ့လို့သူ့ကိုအကောင်းဆုံးသူရဲကောင်းစစ်ပွဲအောင်တဲ့သူရဲကောင်းအောင်နိုင်သူလို့မခေါ်နိုင်ဘူးတဲ့ကိုကိုကိုအနိုင်ယူတတ်မှသူတော်ကောင်းလို့ခေါ်မယ်ဟောအဲ့တော့သူရပွဲတို့ဒီသူရဲကောင်းဆိုတဲ့ဘွဲနဲ့ထိုက်တန်သူဟာဘယ်သူလဲဆိုရင်ကိုကိုနိုင်တဲ့လူမှသူရဲကောင်းတဲ့တရားဓမ္မရှုတော်ကပြောလိုက်တာ
လူတွေဟာကိုယ့်ကိုနိုင်နိုင်ခဲ့တယ်လေကိုယ့်ကိုတော့ရှုံးနေကြတာပဲစိတ်ကိုရှုံးပေးရတယ်တဏှာကိုရှုံးပေးရတယ်ဒေါသကိုရှုံးပေးရတယ်ရှုံးပေးနေတာပဲကိုယ်နိုင်တာတခုမှမရှိဘူးเนาะအဲ့ဒါကိုကိုယ်နိုင်တယ်ထင်တယ်သူများတော့နိုင်ကြတယ်ကိုယ့်ကိုကျတော့ရှုံးပေးနေရတယ်ဒီပြင်ဟာမကြည့်နဲ့ကိုယ့်စိတ်လေးကိုကိုယ်နိုင်အောင်လုပ်နိုင်လားမလုပ်နိုင်ဘူးကိုယ်ကိုနိုင်တယ်ဆိုတာကိုယ်စိတ်ကိုမနိုင်ရဘူးသူတည်းကိုယ်စိတ်ကိုမနိုင်တာမနိုင်သည့်အတွက်ကြောင့်တဏှာထဲမှာဒုက္ခရောက်ရဟန္တာပုဂ္ဂိုလ်တွေကြတော့ကိုယ်စိတ်ကိုနိုင်သွားတယ်စိတ်တိုင်းစိတ်နောက်ကိုလူကမလိုက်တော့ဘူးကိုယ်သဘောကျစိတ်ကဖြစ်ရတယ်အေပုရုဇဉ်ပုဂ္ဂိုလ်တွေကြတော့ဘယ်ပုရုဇဉ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်စိတ်မနိုင်တဲ့ပုဂ္ဂိုလ်တွေနော်စိတ်ရဲ့လွှမ်းမိုးမှုစိတ်လွှမ်းမိုးတယ်ဆိုတာကိရိတာတွေလွှမ်းမိုးနေတာလွှမ်းမိုးသည့်အတွက်ကြောင့်ကိုယ့်ကိုယ်ကြတော့ရှုံးနေကြတဲ့လူတွေကြီးပဲအများတာကိရိတာတိုက်ပွဲမှာနော်ဒီတက်လန့်ပြီးတော့ရှုံးပေးနေရတဲ့ပုဂ္ဂိုလ်တွေကြီးပဲပုထုဇဉ်တွေအောင်ပွဲကိုတပွဲမှမရလိုက်ဘူးဒေါသနဲ့တွေ့ရင်လည်းရှုံးသွားပြန်ပြီတဏှာနဲ့တွေ့ရင်လည်းရှုံးပြန်သွားပြီသောသောရှုံးမှန်းသိရလားဆိုမသိဘူးကိုယ်ပဲနိုင်နေထင်းနေတာအဲ့တော့ခွက်ခွက်လန်အောင်ပွဲလီလီမှာရှုံးနေကြတာပုထုဇဉ်တွေပဲဘသူရဲ့ဘသူကိုရှုံးတာတော့ဆိုကိုယ့်ရင်ထဲကကိလေသာတွေကိုရှုံးပေးနေရတာပဲဖြစ်တယ်ဘယ်ပွဲဆင်နွှဲလိုက်ဆင်နွှဲလိုက်ကိုယ်ဟာရှုံးနေတာကြီးပဲအကုန်လုံးသူတို့ရဲ့လွှမ်းမိုးမှုကိုငုံခံလိုက်ရတာကြီးပဲအဲကြောင့်မို့မြတ်စွာဘုရားဓမ္မရှုတော်ကချိန်မဲ့ဆိုရင်သူများတွေကိုထောင်ချီတန်းချီပြီးတော့ဘလောက်ပဲနိုင်နိုင်နဲ့အောင်နိုင်သူတို့မခေါ်နိုင်ပါဘူးတဲ့ကိုတယောက်တည်းကိုယ့်ကိုနိုင်ပြီဆိုမှသူတို့တကယ်ကိုအောင်နိုင်သူတို့ခွာမှာဖြစ်တယ်အဲ့တော့ယန္နာဖြစ်သွားတဲ့ပုဂ္ဂိုလ်ကကိုယ့်ကိုနိုင်သူပဲသူများကိုနိုင်တဲ့လူမဟုတ်ဘူးကိုယ့်ကိုအောင်နိုင်သူသာလဲယန္နာဖြစ်တယ်ပေါ့အဲ့တော့ဘုန်းကြီးတို့တွေကိုယ့်ကိုအောင်နိုင်သူမဖြစ်သေးသမျှယဟန္တာမဖြစ်ဘူးလို့ဒီလိုပဲမှတ်ကိုယ့်ကိုနိုင်ပြီဆိုမှအနိုင်ယူနိုင်ပြီဆိုမှယဟန္တာဖြစ်တယ်လို့ဒီဒေသနာတော့ဧကင်္စဇေယမတ္တနာတဥ္ဒိသောမိမိကိုယ်မိမိကိုယ်အောင်မြင်ခြင်းသည်သာလဲသဝေသင်္ကမဆိုတမောတကယ်စစ်ပွဲမှာအောင်နိုင်တဲ့သူရဲ့ကောင်းကြီးဖြစ်တယ်လို့တော့လောကလူတွေရဲ့သတ်မှတ်ချက်နဲ့မြတ်စွာဘုရားရဲ့သတ်မှတ်ချက်ကွဲပြားချတာနော်အဲ့တော့အောင်နိုင်သူအစ်စ်ဟာဘယ်မှာရှိလဲအောင်နိုင်သူအစ်စ်ဒီကိုယ့်ကိုအောင်နိုင်သူဒါလဲအောင်နိုင်သူအစ်စ်ကိုယ့်ကိုကိုအောင်နေဆိုတာကိုယ့်ရဲ့နဲ့ကိလေသာတွေကိုအောင်နိုင်မှာအောင်နိုင်နေလို့ခေါ်တယ်အဲ့တော့ဒီသင်္ကန်းစာကိုမြတ်စွာဘုရားပေးတာပဲဖြစ်တယ်အဲ့တော့ဘုန်းကြီးတို့တွေသူများကိုအနိုင်ယူဖို့မကြိုးစားနဲ့ကိုယ့်ကိုအနိုင်ယူဖို့ကြိုးစားမှာဖြစ်တယ်ဆိုတော့လုံထုံးလုံနီးကိုလမ်းညွှန်မှုပေးတာဒါခိုင်လိုင်းပေးထားတာပဲเนาะကိုယ့်ကိုနိုင်အောင်လုပ်ပါသူများကိုနိုင်ခြင်းမနဲ့သူကသူများတော့နိုင်ခြင်းတယ်လေသူများကိုနိုင်ယူခြင်းတယ်အဲ့တော့ကိုယ့်ကိုနိုင်ယူဖို့လုပ်ပါကိုယ့်ကိုနိုင်ယူမှတကယ်သူရဲ့ကောင်းဆိုတာဖြစ်မှာပါဆိုတော့မြတ်စွာဘုရားရဲ့အတွေးဒီဟောပြောဆုံးမတဲ့တွင်တင်ချက်ဟာလောကအတူတွေလက်ခံထားတဲ့အရာနဲ့မတူပဲနဲ့ထူးခြားပြီးတော့နေတယ်။ဖျားပွဲမှာဒီအတိမျိုးဟာတိလာတာဖြစ်တယ်။ဒါကြောင့်တရားချက်ခင်သူတော်စင်ပြိဿအပေါင်းတို့ဒီဒေသနာတော်အရာဘဝသင်္ကန်းစာများကိုရအောင်ယူပြီးတော့နောက်ဆုံးအနေနဲ့တန်ဖိုးရှိဆုံးအရာရအောင်ကိုယ့်ကိုအောင်နိုင်မှသာလင်ဖြစ်နိုင်တယ်ဆိုတဲ့အတိကိုသိပြီးကိုယ့်ကိုအောင်နိုင်အောင်ကိုယ့်ရဲ့ယန္တုဖြစ်တဲ့ကိလေသာတွေအောင်နိုင်အောင်ကျိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာသိရန်ကွာချမ်းသာကြပါစေတတ္တဝါများစွာသိရန်ကွာချမ်းသာကြပါစေမေတ္တာရေးချမ်းသုံးငါဖြံငြိမ်းချမ်းကြပါစေ
Mittāyīcāṁ Tōngāpśāṁ Jīnjāṁ Jāvāsī Tēsī Chāmmā Sīcāntā Lūyā Sāntāpjīvāsī Tēsī Chāmmā Sīcāntā Lūyā Sāntāpjīvāsī Polanda duka pingesa mida bone indu tingema Manodra di tavidam bawayan du dugandega Mida bone indu tingema Subambu amida dahu yam yupa wing wila mini yam yisha yum bonso ya jenya Tavidan jime odo nozom ya zota dua dui Manodara di miyap shusin ichi lindi yesin bhi din sinalong di hudo ye ayni adwenai. Dukha bingasa sinthavara imya chita taya puenna chanda dukha di hudo kumudra jyabandu di. Paulanda vanta shwemyu umong luliye chindu vwecha umphu puenya gondi pshive. Dukha naka liyao li de yoshe timpyam piti di hudo yanandu di. Bhavayan tu kongswamitvi chaylai vinija bhasi gondati.